ကျေးဇူးတော်ရှင်အေကမဟာပန္တိတာမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘောက်တွင်30ရက်12လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဥတ္တရလူလင်ဥပမာပြဝိပဿနာအာထုတ်ဤတရားတော်ရှင်ကွာတဲ့မကြပါဘူးတဲ့နိဗ္ဗာန်ဘက်ဖို့မြို့စရုပ်စာမရောက်မရှိပါဘူးဒီငါချင်းချင်းဟုတ်ပါမယ်ဆိုပြီးဒီကာလဘုရားတခင်ကရုဏာဥပဒနာကျင့်ကြုတ်ခေါ်တဲ့နေရာဌာနတရားဓမ္မတွေဥပဒနာလုံးလုံးစပုဂ္ဂိုလ်များလုံးဆဲပုဂ္ဂိုလ်များနောင်လို့အထက်တက်ရှင်မြန်တယ်ဆိုတဲ့ပုဂ္ဂိုလ်များဒီတလုံးသေးနဲ့ပဲကိစ္စပြီးပါတယ်လို့ဘုရားကတောင်းခံတယ်အဲ့ဒါကြောင့်အထူးကိစ္စရဲ့ဒီဘုန်းကြီးတရားဓမ္မတွေကမနေ့ကပြောခဲ့တာမှားပြီဒီကလာ။အော်ဖြစ်ပြမတွေ့သေးဘုရားမပွင့်သေးပါကလား။မနေ့ကစကားကလေ။မှန်ပါဘူး။ဖြစ်ပြမတွေ့သေးလို့ရှိရင်ဘုရားမပွင့်သေးဘူး။ဘုရားပွင့်တယ်လို့ကိုယ်သာနာမဆိုရိုက်သေးဘူးဗျာ။မှန်ပါဘူး။အဲ့တော့ဘုရားဓမ္မတို့နိဗ္ဗာန်ရောက်ကြံတရားကောင်းပါဖြင့်ဥပဒနာဖြစ်ပြအလုပ်ဟာဖြင့်ဒါလူရင်းအလုပ်ဆိုတာသေချာမှတ်ပါ။မှန်ပါဘူး။အဲ့ဒီတော့ရှင်းစွာပြိဿသမုပ္ပါကလေးကမပါဘဲနဲ့လည်းဟောလို့မဖြစ်လို့ပြိဿသမုပ္ပါလန်ခင်ပြီးဒီကရဓမ္မတွေရှင်းပိုင်းကနှက်ထောက်ပါဦးတဲ့ကိုယ်တဏ္ဏဖြစ်တဲ့ဖြစ်စဉ်ပြီးပြီးမှကိုရှိတဲ့ဉာဏ်နဲ့တည့်အောင်လို့ဒီနေ့သေးသေးချာချာပဲဒီကဓမ္မတွေမရှိတော့မရှိအောင်ဘုရားရှင်ကိုရမကြီးဟောတာကိုပြိဿသမုပ္ပါရှင်းပိုင်းကနေပြီးပြီးတော့မှဥပဒနာအကျဉ်းချုပ်ဒီလိုရှိရတယ်ဆိုတာဘုရားရှင်ကိုရမေကြီးဟောတဲ့တွေ့အာလုံးကဓမ္မတွေအလုံးကျေးဇူးများမဲ့ဖြစ်ကိုမြန်လို့ဒီဟာကိုထုတ်လာသည်လို့မှတ်ချက်စမ်းပါနော်မှန်ပါဘုရားဓမ္မတွေမှာမျက်လုံးရှိတယ်မှန်ပါမသေးခင်မျက်လုံးဆိုတော့မျက်လုံးရုပ်ကလေးရှိဒီမျက်လုံးတွေကမဖွင့်မလဲမနေနိုင်ဘူးမပိတ်ဖဲလဲမနေနိုင်ဘူးအောင်နိုင်တော့ကိုမြင့်တဲ့ဒီတိုင်းပေါ့နော်မှန်ပါမဖွင့်ဘဲမပိတ်ဖဲနေလို့ရကြရင်မရပါဘူးမရတော့မျက်လုံးဆိုတော့ဖွင့်လိုက်လို့ရှိရင်ဖြင့်တခုခုတော့ပစ္စည်းနဲ့တော့တည့်ရတော့မှာမှန်ပါမတည့်ဘူးတည့်ပါမျက်လုံးဖွင့်လိုက်ရင်တခုခုတော့ပစ္စည်းနဲ့မတည့်ပါနဲ့ဆိုလို့မရဘူးမရပါဘူးကြောက်ကုန်တယ်ဆိုလို့ရှိရင်လည်းကြောက်နေတဲ့မှာမှန်ပါဘူးဇဏမာကျွမ်းလို့ဒီကလာဆက်လို့ဒီကလာစိုက်ကြတဲ့ပုဂ္ဂိုလ်တွေမှန်လို့ရှိရင်လည်းမြင်ရကြောက်ပြီအင်းကြောက်ကြီးတွေနာမည်တွေမြုံနေနဲ့ဟာမျိုးလုံးဖွင့်လိုက်ရင်ဒါတော့တည့်ရတော့မှာမှန်ပါမတည့်ရဘူးတည့်ရပါဘူးတည့်ရတဲ့အခါကျတော့မျိုးလုံးဖွင့်နေဆိုလို့ရှိရင်တရားဓမ္မတို့တစ်ခုခုနဲ့တည့်တော့ဘယ်လိုဖြစ်တတ်ပါတော့ဆိုတော့ဒီကဥမာကြောက်ကုန်တယ်မို့ကြောက်ကလေးတစ်ခုခါရပေါ့ဒီကြောက်ကလေးကိုဒီကကြောက်ကုန်တယ်တယောက်ကဟောတာကြောက်ကုန်တယ်မျိုးလုံးမောင်နိုင်တော့မှတ်တာတော့ကိုမြင့်တော့မှတ်တာဘူးကြောက်ကုန်ပဲဤမျက်လုံးနဲ့ကြောက်နေဖြင့်တဲ့မျက်စိဖွင့်လိုက်လို့ရှင်တဲ့သွားပြီမှန်ပါပါတဲ့သွားတယ်ဆိုလို့ရှင်ဩော်ဒီမျက်လုံးနဲ့တက်လိုက်ရင်မနောက်ကဘာပေါ်လာတုံးလို့မေးလို့ရှင်ဖြင့်မြင်တယ်ဆိုတဲ့စိတ်ကလေးကဓရမတို့ဒါကမျက်လုံးရုပ်မြင်တယ်ဆိုတဲ့စိတ်ကလေးကနောက်ကပေါ်လာမှန်ပါပါပေါ်လာဘူးပေါ်ပါကြောက်ကုန်တယ်နဲ့မျက်လုံးနဲ့တက်လိုက်ရင်ဘာပေါ်လဲမြင်တယ်ဆိုတဲ့စိတ်ပေါ်မြင်တယ်ဆိုတဲ့စိတ်ပေါ်တယ်လို့မှတ်လိုက်ပါတော့ဟုတ်ပါဘူး။ဩကြောက်ကုန်တယ်ဒီမျက်လုံးဖွင့်လိုက်လို့ရှင်မြင်တဲ့စိတ်ကလေးအဖြစ်တက်ကကြောက်နှစ်ကမျက်လုံးသုံးကမြင်တဲ့စိတ်ပေါ်လာဟုတ်ပါဘူး။တက်ကဘာပါလဲကြောက်နှစ်ကဘာပါလဲမျက်လုံးအင်းသုံးကဘာပါလဲမြင်တဲ့စိတ်မြင်တဲ့စိတ်ကလေးပေါ်လာနော်မြင်တဲ့စိတ်လေးပေါ်လာတယ်တဲ့ပဋ္ဌာန်းဤတွေအသာထားလိုက်ပါအောင်တော့ဒကာဓမ္မတွေအစဉ်သိအောင်လို့ဒါဒီလိုဖွင့်လိုက်ပါတယ်ဒီလိုပြောလိုက်ပါတယ်အဲ့တော့မြင်တဲ့စိတ်လေးပေါ်လာလို့ရှင်မြင်ပြီးသူဒီတိုင်းတွေတော့သလားလို့မေးတဲ့ခါကြတယ်ရှင်ဖြင့်မြင်လို့ရှင်သူတစ်ခုခုတော့ဖြစ်ရတော့မယ်မှန်ပါပါဖြစ်ရတော့မယ်မြင်လို့ရှင်ဖြင့်ဒကာဓမ္မတို့လူပြင်ရင်လည်းလာမှန်ပါမြင်ရင်လူချင်းလည်းလာမှာနော်မြင်ပါရဲ့မလူချင်းရင်လည်းလာပါ
Oh, ni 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 dia aku masa masih lo sih ni le. Saya kalau ni ni masa kalau masih buat solusian, pihen terjawab le mau buat solusian, pihen. Sekarang mana tanda naik melujan bawah. Mama. Ni yang biri kalau melujan dah yang boleh di ni aga. Mama. Le nampak kan? Mama. Ni yang biri kalau melujan dah yang. Bawah. Oh, melujan bawah mana? Mimpi kita lujan ada borat, sekarang tu lagi kita dimana ada melujan ada borat, nak khusyuk tu? Mama, ni kan dong nampak, lakukan lujan juga, bersopi dekala, lujan pun melujan, orang ada lakukan lujan juga, bersopi, jika ni mada ni kau malam, anak panas ciri dia ciri, ni kau mesti bula, ciri, ciri ada juga, lujan ada lakukan mahu. Melujan adalah sel. Mohon. Anak panah tiada lagi sila jawab sila jawab sel. Orang dah jen lujan mu melujan mu kende tu boleh je tak hati am sedih. Mohon. Benar juga. Mohon. Jauh ni ada lujan mu gak tak hati lagi sedih. Mohon. Jalan baru kau kaya no. Mohon. Tak hati lagi jalan le. Jauh ni ada kira kau gak le. Melujan mu mabob. Jadi jalan yang kaya jalan jemu melujemu apa kenali ko? Tapi ni ni amat tunggu boleh ni. Tetapi tau lena bapa belum pun ni. Lena bapa belum pun. Bejama bapa biru mahu tu tau biru kala biar bapa ya. Tapi ni kaya ramai. Di ni hari apa ni? Lojian mu boleh naik ni ni ada hukta. Melojian mu boleh naik ni ni. Hukta. Lojian mu melojian mu macam mana boleh boleh ni ya? Hukta. Dhamma rana dekaya mana itu nam boleh am si. Hukta. Siapa nak? Siapa? Kami te ne to le le ma bermu boleh. Hukta. Jepun dek harus ye alun abu guru le. Kusanya di sini boh mah di zaman ni jam. Mama. Boh baca. Mama. Kenapa boh ni mah? Mama. Lojamu sura. Boleh le boleh. Malojamu sura boleh ke? Mama. Lojamu malojamu. Kenapa le boleh ke? Mama. Di ni apa ni boh balik? Mama. Macam apa? Kain dah pun, di ni ada. Tunggu pun, ni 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 ada. Kita ramah dekat. Siang leh doa bi suraku. Kumian rumah ni tu, siang jam. Di ni apa ni tu bawa. Tunggu bawa. Kau ni dah mabawa ni tu suruhlah ni ya. Bawa suruhlah ni ya. Jalan pun ni baku, mabian dia usah. Masalah macam dah re, tunggu dulu bawa. Tak kuku tapi yang mabawa mana solo? Ya. Tapi si mew cici, alam dekat ramah tu, si tunggu itu kuku tapi yang dekat ramah re, panah mabawa mana solo? Maya re, dia tunggu. Tunggu itu orang bawa re, lu dah masukne. Tak kuku tu bawa ya. Siapa? Tunggu itu orang bawa, ni engkau tak kuku bawa. Kuku bawa. Sekurang kurangnya bawa ram. Tapi dah pun, dia nama pialah mana? Lojemu bola ram sura. Tanah betarik ram. Lojemu bola ram. Oh, di tanah kan? Di perisal muka, selai dia kajar ram. Tanah bido ubah ram. Lama. Malapan ram sulu. Ubah ram habis ya. Oh, kan lah. Di ni ada nabi sedar khusus bol. Di ni ada nabi dikata sedar tu, dah orang mabawaan itu lumayan. Di ni nabi dikata le, ubaran tu, kandu suraga le, lahiran dia be suraga ramai senjap. Siapa? Siapa? Nabi ubaran bi kanga le. Tapi ni dia malah bau, na. Kerana mari sendiri siam. Oh, di ni ya, coro ini je ni ya, balas sudah bola. Bola, bola, bola. Oh, tu kami ya sedap. Beni ada balik merunduk.
အာလုံးရရမလေးလက်တယ်ရှာလိုက်ရှင်၄ရက်ဆက်ဆက်မှန်ပါဘယ်ရက်ဆက်ဆက်၄ရက်ဆက်ဆက်ရှင်းကြလားရှင်းပါ၄ရက်ဆက်ဆက်တယ်ဆိုတာလည်းရှင်းပါပြီဒါကလိုချင်မှုပေါ်လို့တဏှာဥဒီလိုချင်မှုကတဏှာတပတ်ကြရပါတဏှာပြည့်เสียဥပါဒနာပြည့်เสียကမ္မဘောဆိုတော့ဩဒီလိုပါလားဒါဖြင့်ဒကာဓမ္မတွေသံဃာဆက်တဲ့နေရာသည်1 2 3 4 4ခါမှန်ပါ4ခါခါတယ်4ခါခါနဲ့យ៉ាងဆက်တယ်ဆိုတော့ဥပါဒမရှိဘဲနဲ့ကံမရှိဘဲနဲ့ဒီဘက်ဒကာဓမ္မတွေသိတဲ့အချိန်နောက်ဘဝကမ္မဘဝဖြစ်เสียဇာတိဆိုတော့မပေါ်နိုင်ပေါ်နိုင်ပါဇာတိမှမရှိဘဲနဲ့လေဇေယမရဏဆိုတဲ့နှစ်ခုဟာကိုမပေါ်နိုင်ပါဘူးဟုတ်တာဖြင့်ဓာကတို့ကြောက်ကုန်တယ်လိုချင်တဲ့သဘောလေးလိုချင်တဲ့သဘောလေးကနေပြီးကြတာဒီကြောက်ကလေးမရရအောင်လို့ကြိုးစားမှာဘယ်လိုလဲပါပြီဘယ်လိုပြောမှာပဲဘယ်လိုကြီးပြီးမှာပဲဆိုတဲ့ဥစ္စာဆွဲလမ်းတဲ့ဥပါဒဏ်ကြောင့်အတန်တွေမျိုးမျိုးထွက်ပြီးကြတာမလားလားလားပါအတန်တွေမျိုးထွက်ပြီးကြတာကတော့ကာယကံနဲ့အင်းချလိုက်ကြီးလိုက်အမြဲမြဲဘုံဘုံကိုလက်ကြည့်ဒီလက်ကြည့်ဆိုတော့ကာယကံနေရတယ်မလားဘူးလားမှန်ပါပါဝစီကံကလည်းဒီလောက်တော့တော်တော့ပြီးရှင်တယ်ဆိုတော့ဝစီဝိရတ္တတာလေးရတယ်မထုတ်ဘူးလားမှန်ပါပါမနောကံလည်းရတယ်သူမနောကံကလည်းကြံရစီရဲ့ဘယ်သာသူဒီလောက်ဆိုရင်တော့သူဘယ်နည်းနဲ့မဆိုပြုံးမှာပဲဆိုတော့မနောကံကြံလုံးကလည်းပါသေးတယ်မှန်ပါပါမပါဘူးလားပါပါအမလေးတရားဓမ္မတွေဒီနေရာကံလုံးမျိုးဖြစ်မှန်ပါတဘောကြရပါကံကံမျိုးဖြစ်သုံးလို့ဩဖိနေကြံဒီကံนี่ဇလမြားပါလေမတော်လို့မေးတဲ့အခါကျတော့မှလေးပါကဒကာဓမ္မတို့ဒီတဲ့လေးပါကတန်တရားဆက်ဖို့အစပေါ်လိုက်တဲ့အတွေ့မှန်ပါလေးနာမမှာတန်တရားအစပေါ်လာမှန်ပါလေးနာမမှာဘာပေါ်တော့တန်တရားတန်တရားအစပေါ်လာတယ်တဘောကြရပါတန်ခါအစပေါ်လာတယ်လို့ရှင်းကြရှင်းပါတန်ခါအစဝိဇ္ဇာတဏ္ဍာကဟုမှန်ပါတပည့်ကြရှင်းပါတန်ခါအစဝိဇ္ဇာတဏ္ဍာဟောဒီညာလိုချင်တဲ့အစလိုချင်တာဒီပြီးလို့လိုချင်တာလားမသိလို့လိုချင်တာလားလို့မေးလိုက်ရှင်မနဲ့ဖြေကြပါသိလို့ပြီးတော့ဒါကြောင့်ဒီလောကနဲ့ဝိဇ္ဇာနဲ့တွဲရည်ကြည့်လို့မှန်ပါဒီမှာတန်ခါအစပေါ်လာမှန်ပါအေးခန့်ကြည့်လို့ရှင်းမလားရှင်းပြီနော်ဒီကံလျာစပါလာတော့တန်လျာရဲ့ကြောင်းနှစ်ခုကလည်းမောင်နိုင်မလာပါနဲ့ဆိုတော့မရပါဘူး။ဒီဝိဇ္ဇာတနာ၊ဒီဥပါဒာ၊အန္တိယကာယကံ၊ဒီကမနောကံဒီသဘောပါကြ။ကောင်းပြီဒါဖြင့်ဒီဒီဥစ္စာဖြင့်ဒကာဓမ္မတွေဒီဘက်ကတော့ပြေမရောက်ဘူး။မှန်ပါဘူး။ယခုဒီဘဝကြောက်ကြလုံးကြည့်လိုက်တယ်ဆိုရင်ဒီတန်လျာအစလည်းပေါ်ပြီတန်လျာအစအကြောင်းသုံးခုပေါ်လာတယ်မဆွနိုင်ဘူးလားဆွနိုင်ပါတန်လျာအစအကြောင်းသုံးခုပေါ်လာဘူးဘာလဲတဏှာဘာလဲတဏှာတဲ့မှာလည်းအဝိဇ္ဇာပါတယ်ဘာကြောင့်တန်လျာအစဒီကလို့ပြောလိုက်ဘူးရှင်းမလားရှင်းပါဘူးဩဒီလိုဆရာသမားတွေနဲ့ဆုံးမတန်တန်ပေးမဲ့ပုဂ္ဂိုလ်မရှိလို့ရှင်းရင်တို့ရောက်ကုန်တယ်လို့နေတာလားပန်းရရဒုက္ခရှာနေတာလားလို့မေးဖို့လိုလားမှန်ပါပါဘယ်လိုဖြေထွက်ကြလဲမှန်ပါပါဇာတိပိဒုက္ခဇရာပိဒုက္ခမရဏပိဒုက္ခဓာတိကံမလို့ပဲနဲ့ဒါရပါမရပါဘူးဒီကံဒီဥပါဒမဆွဲရမှန်းဒီကံပေါ်ပါဘူးဒီပန်းရရမဆပဲနဲ့ကိုဒီဟာတွေလာပါမှန်ပါဟောကြောက်ကုန်နေနေလောက်ရတာဗျာဒီပြင်ကုန်နေဆိုင်အတော်ပြစ်ကင်းပါလေလို့ဒကာဓမ္မတွေပြောကြပြောကြမှန်ပါပြောကြပြောကြမှာပဲမှန်ပါဘာဖြစ်လဲတော့ဒုက္ခံတရားမိဒီကရမထွေးရတယ်လို့ကြောင်းသိဉ္ဇဆိုနေရတယ်မထွေးရတယ်ကြောင်းကုန်ငါသိငယ်ရတယ်ကြောင်းဆိုတော့အသက်ငုံငုံကြောင်းတော့တော်သေးရဲ့လို့မောင်မင်းလေးဆိုရင်ဆိုမှာဆိုပါဘုမြင်တယ်ကောဆိုပါဆိုတဲ့ဆိုင်ရတာလေဒီဥစ္စာကဘိမာဒေသနာတော်ဖြစ်နေတော့ပြိဿရမုပ္ပဒေသနာတော်ကလည်းဖျားမပွင့်လည်းရှိတာပဲမှန်ပါဖျားပွင့်ရှိပါသဘောကျရပါဖျားပွင့်လည်းခင်ဗျားတို့မျိုးလုံးနဲ့ခင်ဗျားတို့ဒီတန်းကလည်းရှိတာမှန်ပါ
တပည့်ရဘုရားမဖွင့်လေဒီတန်းကြီးရရှိပါဘူးအဲမနေ့ကတရားတိုင်းမှတ်ပါတဲ့ဒါလည်းဓမ္မနည်းမှာတရားမှန်ပါပါဘုရားဖွင့်လဲရှိဘုရားမဖွင့်လဲရှိပါဘူးသဘောပါကြပါပါပါဒါဖြင့်သံဃာဖြတ်ရှင်လို့ရှင်ဖြင့်သံဃာစဝိဇ္ဇာတဏှာကဆိုတဲ့သဘောဟာလေအရမေယဓမ္မတွေရှင်းပါပြီသံဃာဖြတ်ရှင်ကဝိဇ္ဇာတဏှာဖြုတ်ရတယ်မဖြုတ်ပါဘူးမဖြုတ်ပါဘူးခိုင်းတယ်ဓမ္မတွေဒီနေ့ဝတ္ထုမထုတ်သေးပါဘူးတဲ့ခင်ဗျားတို့မျက်လုံးထဲမှာတင်တရားဟောနေပါတယ်မျက်လုံးဖြစ်စဉ်ကြိုက်တရားဟောနေပါတယ်ဆိုတာကိုကျင့်တတ်ပါကျင့်တတ်ပါကျင့်တတ်ပါပြီအဲ့ဒီတော့အခုကြာဆရာဘုန်းကြီးနဲ့ကြုံလို့မောင်နိုင်တို့ဖိုးမြင့်တို့ကောင်းမှန်သိကြရနော်ဒီလိုမသိတဲ့ပုဂ္ဂိုလ်တွေဒီလိုရတယ်မှာဖြစ်စေတနိုင်ငံလုံးမှာဖြစ်စေတကဘာလုံးမှာဖြစ်စေအဖြစ်ဘာဖြစ်ရှိသလုံးလို့ပြောကြပါမှန်ပါမပြောကြပါဘာဖြစ်မှာမရှိဘူးလို့ထင်မှန်ပါဘာဖြစ်မှာမရှိဘူးလို့ထင်တာဝိဇ္ဇာနဲ့ဇနာရီဉာဏ်ပေါ်နေမှန်ပါဒီဥပါဒဏ်ဟောဒီကာယကံဒီကံမနောကံဟောပါဟောပြီးဒီကာယကံနေတော့ဒီကံเนี่ยအဟောဒီကံဖြစ်ရတော့မှာလားလို့မေးတော့ဒကာဓမ္မတို့ဝိပဿနာညာမဉာဏ်မပိုင်ဘယ်တော့မှမဖြစ်ဟောပါဖြစ်ပါမဖြစ်ပါဝိပဿနာညာမဉာဏ်မပိုင်မဖြစ်ပါဘူးဖြစ်တော့ဟောဒီနေရာမှာသေးလိုက်ဒကာဓမ္မတွေသုတေသိကြလိုက်ဒီကြတယ်ကံပြီးတော့ကံကုန်လို့သေးလိုက်ပါမောင်းနဲ့မှန်ပါဘာလာမခင်နော်သာသနာ့ဇရိစရာမရဏမလာရဘူးလားဇရိစရာမရဏလာတယ်ဆိုတော့ဒီသုံးခုကဘာတက်စားတော့မေးပြန်တော့ဟုတ်ပါဘူးအိုးဟုတ်ပါပဲတရားဓမ္မတွေဟောဒီသုံးခုကသမှုရိယတက်စားမှန်ပါဘူးတဏှာရှားကလည်းသမှုရိယမှန်ပါဘူးတပည့်ကြဥပါဒဏ်ကလည်းသမှုရိယမှန်ပါဘူးကံကလည်းသမှုရိယသမှုရိယဆိုတာဒုက္ခဖြစ်ကြောင်းကုတွေ့သမှုရိယကြီးမှတ်လိုက်စမ်းပါဟုတ်ပါဒုက္ခဖြစ်ကြောင်းကုတွေ့သမှုရိယအဲခင်ဗျားတို့လောဘကလုံးတွေကိုမှတ်ထားနော်လောဘကလုံးတွေကသမှုရိယလည်းမှတ်လိုက်ပါနဲ့ဒုက္ခဖြစ်ကြောင်းကုတွေ့ပါဆုံးသမှုရိယဒါဖြင့်တောက်ကုန်တယ်မှာဖြစ်စေသေးတယ်မှာဖြစ်စေမြင်းမျိုးသာနာသာသမီရှင်မညာကကိုမျိုးလုံးခွန်လိုက်ကြည့်တဲ့အခါဖြစ်စေသမှုရိယသုံးခုကတန်းပါဟုတ်ပါဝေဒီရမ်းမှန်တဲ့ဒုက္ခသုံးခုကိုရှောင်ရံလွှဲပြန်ပါれဆိုလို့တော့မရတော့ဘူး။ရပါ့မလား။ရပါ့။ဒါဖြင့်လည်းဓမ္မတို့ဘုရားမပွင့်တဲ့ဒီပရိစ္ဆေသမုပ္ပါကဒီတိုင်းဘုရားပွင့်လဲ။ဘုရားပွင့်။ဒီနေ့ခိုက်စိတ်စိမ့်တဲ့ဓမ္မတွေဥပဒနာအလွယ်ဆုံးနည်းနဲ့လည်းပထမကစကားချီခဲ့ပါれ။ဟောမလို့တို့တော့လည်းကိုယ့်အဖြစ်ဆိုးကြီးကိုအရင်ပြနေပါတယ်လို့ပယ်ရာကိုအရင်ပြနေတယ်လို့မှတ်ပါမှန်ပါဟောကိုယ်တဏ္ဍာဒီလိုအဖြစ်ဆိုးကြီးရခြင်းမျက်လုံးဖွင့်နိုင်ရင်အခေကြီးပါလားဆိုတာသိပါမှန်ပါမသိသေးဘူးလားသိပါဟောမေးတာမျက်လုံးဖွင့်နိုင်ရောနော်မှန်ပါမလာပါနဲ့ဆိုလို့လေမရဘူးတဲ့မရတာကလည်းကြောင့်မရတော့ဘူးလို့မေးတဲ့အခါကျတော့ဓမ္မနိယမတာဓမ္မထိတတ်တာဓမ္မရဲ့သဘောတန်ဖြစ်မမမလာပါနဲ့ဆိုလို့မရပါဘူးဒီနေရာမြင်နေဆိုလို့ရှိရင်ဖြင့်လိုချင်နိုင်လဲလားနော်မလိုချင်တာလာပြန်တယ်လို့ပြန်စကြပါဦးလို့ခုနကဒါလိုချင်တာသဘောကျတော့မမဒီကကြောက်ခွေဒီကမျက်လုံးမြင်တယ်ဒီကမျက်လုံးကဒီကြောက်ကိုမြင်တော့ဟမ်ဒီကြောက်ကိုနဲ့မျက်လုံးနဲ့တွေ့လိုက်တဲ့အခါဒီမှာမြင်တဲ့စိတ်ကလေးကပေါ်လာမပေါ်လာဘူးလားမြင်မှမဲ့လေကိုယ်မှဆာလည်းမရှိဘူးတောက်ကလေးနာဆာရီများလိုက်တာနဲ့စကားတည်းရှင်းနေမလို့ကျမဘူးမလာဘူးလားမလာနမလို့ကျနေဒေါသတွေလားအလိုမကြမှုလေဒေါသတွေမလာဘူးမလာပါဘူးဒေါသလာကံကဒေါသဆိုတာမသိလို့ဖြစ်တယ်ဖြစ်သောကြောင့်ဝိဇ္ဇာတွေ့လိုက်ပါရဲ့ခဲ့ဘောဝိဇ္ဇာဆိုတဲ့နေရာအခုတည်းစိတ်ဆက်တစ်ခုဘာဖြစ်ဖြစ်ငါပါတိုင်းပြီပဲဆိုတဲ့အဓိပ္ပာယ်လည်းရှင်းထားရတာပေါ့တပည့်ကြရပါအဲ့ဒါဒီဒေါသလာတဲ့အခါကျလို့ရှင်းဖြင့်တရားဓမ္မတို့ဒေါသနောက်ကနေပြေကလာအင်းဒီကတော့ကငါပြောများတူသွားလားပြောရပါဦးတော့ကလိုက်ဟုတ်ပါမပြောများတူသွားလို့စိတ်ခုများသွားကလားအဲ့ဒီလိုလုံးနဲ့လာရတဲ့သောကတွေကမလာဘူးလားပြီးတော့ကြည့်လိုက်တာဝိကျေကိုကမလို့ခြင်းလို့ဒါမလို့ခြင်းမဟုတ်ပြောလိုက်ပြီမသူစိတ်တွေကရှင်းမရှင်းနိုင်ကြလားတွေးလုံးသောကတွေကလာသေးမလာဘူးလား
ဒီဒုက္ခတွေလာတဲ့ခါကျလို့ရှိရင်ဒုက္ခနဲ့ဆိုင်ရာအကုသိုလ်တွေပြိတွေဝါဒီဒုက္ခဒေါမနတာတွေရောမှန်ပါဘူး။ဒုက္ခဒေါမနတာတွေလာတဲ့ခါကျတော့ကျိုးလဲဥမာမွေးလဲဥမာပဲ။အဲဝရမောဟုပါရိယဈေးလုံးယူသွားမှုဆိုတော့ဒုက္ခဒေါမနတာတွေလည်းလာသေးတယ်။မှန်ပါဘူး။မလာဘူးဒီ။လာတဲ့ဒုက္ခဒေါမနတာတွေနဲ့လာတော့ဒီနေ့ဝိဇ္ဇာကပါရည်ရှင်နေဘူးလား။မှန်ပါဘူး။အဲလာတဲ့ကဝိဇ္ဇာတိစီယသင်္ခါရနဲ့ဒီဘက်ကမဲ့သာသင်္ခါရတွေကြာဟောင်းဝိညာဉ်လာတယ်ဝိညာဉ်လာလို့ရှင်အိုတေရတော့သာပြဲပြီဟုတ်လားမလို့ရှင်တဲ့သဘောလေးမှန်ပါရှင်းကြရှင်းပါကောင်းပြီဒါကကြောက်တလုံးကိုမလို့ရှင်လို့ဖြစ်ရတဲ့အဖြစ်ဒါနဲ့တန်တရားဆက်မဆက်ဆက်ပါပါရှင်းကြရှင်းပါကောင်းပြီဒါကဓမ္မနိမတ္တဓမ္မထိတ္တတာဆိုတဲ့အတိုင်းတရားဓမ္မတို့ဉာဏ်စံပုံမနေနဲ့ဘုရားမပွင့်နဲ့ဒီမျက်လုံးဟာရှိနေတာမှန်ပါဘုရားပွင့်လို့ရှိနေတယ်ရှိနေတာလည်းဓမ္မနိမပဲတဲ့ဆောင်းပြီးຫນွေຫນွေပြီးမဟုတ်ပါဘုရားမပွင့်နဲ့ရှိတာပဲဘုရားပွင့်လို့ရှိပါကောင်းပြီဒါကအခုပြောတဲ့အစဉ်ကမောင်နိုင်လိုချင်မှုလားမလိုချင်မှုမလိုချင်ဘူးရှင်းပြီနော်မလိုချင်မှုကလည်းတန်တရားဆက်တာဆက်ပါပါဘာပြည့်ရှိသလုံးတော့မမေးကြပါနဲ့နော်မှန်ပါဘောနေပြီမှန်ပါဘာပြည့်ရှိသလုံးမရပြည့်ရတော့ဘူးမမေးပါနဲ့မောင်နိုင်မမေးပါနဲ့ तू မေးတာရိမ့်ပြီပါတယ်မှန်ပါ तू မေးတာဘုန်းကြီးကဘယ်လိုများ तू မေးရတာကညခိုးတာမဟုတ်ဘူးတိုက်တာမဟုတ်ဘူးသူကဘူကောင်းကောင်းကောင်းပြောပြီးကောင်းကောင်းရောင်းကောင်းကောင်းဝယ်တာပဲကိုပြည့်ရှိနေဆိုတော့ဟုတ်ပါတယ်တရားဓမ္မတို့ဓမ္မဓမ္မတို့ပြောတာကသီလရင်းမပြတ်ဘူးပြောတာရှင်းမလားရှင်းပါဘာမပြတ်ဘူးပြောတာသီလမပြတ်ဘူးပြောတာဘာဟာဖောက်တယ်ရှင်းမလားသီလကပြတ်ပါဘာဝနာရတာဘာဟာဖောက်နေလဲဆိုတော့ဘာဝနာလုံးဝမပါပဲပါပါရဲ့ပါမပါတော့ဘာဖြစ်ရှိကြုံနဲ့မေးတဲ့သူတို့ရဲ့စိတ်ထားအာဘောကကိုမြင့်တော်ဘာနိုင်ဖြေတတ်ပလားဖြေတတ်ပါဘယ်လိုဖြေကြသီလမပြတ်သီလနားလဲဟုတ်လားဘာနာကိုဘာနာကိုနားမလဲလို့ဘာနာနားမလဲလို့ဘာဖြစ်စီတုံးလို့သူမေးချိုက်အဲ့ဒါကသမင်းကပုဂ္ဂိုလ်နဲ့ဆိုလို့ရှိရင်ဒါဒီမေးရမယ်အာလုံးတရားဓမ္မတွေမေးခံရမှာတို့တို့တော်သေးရဲ့နော်အောက်လို့ငကြိမ်းတွေလို့ဝတ်သားတွေမဲတွေတွေလို့တို့တို့မကြမ်းကြမ်းထမ်းထမ်းနဲ့ပြောလည်းမပြောရဆိုလည်းမဆိုရဝစီကံသိပြီမကြမ်းရမနောရတာလည်းသိပြီဖောက်ရတာမို့လို့တော်သေးရဲ့နော်သူသီလပြောနေတာမှန်ပါဘာပြောနေသီလပြောဘာဟာကဘယ်နဲ့နေရောဘာဟာကသူတမ်းပြရလိုက်ရှင်းနေတယ်ဘူးလားရှင်းပါဘူးဒါကြောင့်ခမဲတို့တော်သေးရဲ့လေးဟာလေဩတို့ဟာတန်ခင်းညနားလည်မှုနဲ့တော်သေးရဲ့သုံးနေတာကိုလို့ဆိုတာလေးကိုလည်းယနေ့ထူးထူးခြားခြားပဲမှတ်လိုက်ပါမှန်ပါသီလကနားလည်လို့ပြောနေတာကိုခေါ်လည်းမခုဘူးခေါ်လည်းမဟုတ်ဘာနေလို့ပါတာသုတ္တလသတ္တမဟုတ်ဘူးအဲ့ဒါကသူပစ္စည်းတွေခေါ်တာမဟုတ်ဘူးကိုကျိတ်တွေနဲ့ကိုဝိညာဉ်ဟုတ်လားအဲ့တော့သီလကမပြည့်ဘူးဒီကဓမ္မတို့ရှင်းမလားရှင်းပါဘာဝနာကပြည့်ပါရှင်းမင်းတော်ဓမ္မတို့သီလရတာပြည့်ပါဘာဝနာရတာပြည့်ပါတို့တော့တဲ့ဓမ္မတို့သီလတွေကလည်းရှင်တနည်းအားခေါ်ခဲ့သံမင်းမြတ်ရှိပါသေးတယ်မှန်ပါဘာပါကြ။ကြာ။ဘာဝနာမှလွယင်းဆိုင်မှာမလား။မှန်ပါ။အဲ့တော့ခင်ဗျားတို့ကတဏှာလေးတော့နားလည်ထားတဲ့ပုဂ္ဂိုလ်ကတဏှာနဲ့ရှင်ကြည်လဲလိုက်တယ်ဆိုတဲ့အဓိပ္ပာယ်သေချာသက်ရမှန်ပါ။မလဲရဘူးလား။မလဲရပါဘူး။ရှင်းပြီနော်။မှန်ပါ။ဒါရင်ဒါပြန်ရာဓမ္မတို့မလို့ခြင်းတဲ့အပြစ်ကလေးကလည်းတဏှာဆက်တယ်။မှန်ပါ။ဟုတ်လား။မလို့ခြင်းတဲ့အပြစ်ဟာလေ။တဏှာဆက်ပါ။ဟောရကမလို့ခြင်းတဲ့ဒုက္ခဒေါမနတာပါလေနော်။ဒေါမနတာနောက်ကနေပြီးဒီကရာမလို့ကျင်တာပဲမဲ့လေတောကလေးကဖြစ်လိုက်သေးမှန်ပါဟုတ်ဘူးလားမလို့ကျင်တာရယူလိုက်ရတယ်လေတောကဖြစ်တယ်ရှိတယ်မလို့ကျင်မှုလို့ပြောလိုက်ရတယ်လေသူမှကြိတ်မှကြိတ်ကြလားဆိုတော့တောကကောမလားဘူးလားလာတော့လည်းတောကနဲ့ဆိုင်ရာတွေပရိဒီဝဒုက္ခဒေါမနတာတွေရောလာတယ်တဲ့ဒုက္ခဒေါမနတာဟင်အပြောများမှားသွားတာဆိုတော့အတုံးလေးမကြိတ်မကြနိုင်ဘူးလေသာရှိနေတော့ငါကလည်းထွက်ကျင်ထွက်လာမှာဘုရားကောင်းပြောတယ်မကြိုက်လို့မကြိုက်ဘူးပြောတယ်သူကစီဆိုဘယ်တက်နေမှမဟုတ်ဘူးသောတာလည်းနောက်ပဲကျင်လိုက်ကျန်လိုက်သွားတာပဲမလိုက်ဘူးလားဒါကြောင့်သောတာပရိဒီဝဒုက္ခဒေါမနတာလာတော့ဒါဝိဇ္ဇာအုတ်ချုပ်မဟုတ်ချုပ်ဟုတ်ပါဘူးဒါရင်ဝိဇ္ဇာပြည့်เสีย
်ဟောသင်္ခါရဆရာသင်္ခါရဖြစ်เสียဟောဒါရီသင်္ခါရတွေဖြစ်ပြီးဟောဒီပရိသေဝิญญาณလာပါပြီတရားဓမ္မတော့နာဂဘုရားမလာသေးဘူးလားဟောဝิญญาณဝิญญาณဆိုလို့ရှိရင်ပရိသေဝิญญาณဆိုတာနိုင်ဥပါပဲအနိုင်ရှိခြင်းဥသေးကတော့မလွတ်တော့ဘူးတန်ရာဆက်မဆက်ဆက်ပါမလို့ခြင်းနဲ့ဆက်တာဘာကြ။ကျောင်း။အင်းဒါပြန်တဏှာနားလဲကော။မမြင်နားလဲသွားပြီတရားဓမ္မတို့။လူချင်းချင်းကြောင့်သံဃာဆက်တာလဲနားလဲပြီပါပြီ။မလူချင်းလို့သံဃာဆက်တာ။နားလဲပါတော့။ခံသဘောကျ။ကျောင်း။ဒါမင်းဒီနေရာလေးကတော်တော်လေးရေးကြည့်တဲ့နေရာပဲလို့ဆိုတာပြန်အားလုံးကဓမ္မတွေမှိုက်ဆုံး။မှန်ပါဗျာ။ဒါနဲ့ကဒီကကြောက်ကြောက်ပဲတည်းကနေလုံးဒီကမြင်ပြန်ပြီ။မှန်ပါဗျာ။မြင်မြန်တော့ကိုကလူလည်းပါလာတာကိုပဲဣသရိုက်ဖြစ်တဲ့ကဘာမှကိုလိုချင်တာတစ်ခုမှမပါဘူးဆိုတော့ကြည့်ပါအောင်ဆိုတော့ကြည့်တယ်ကြည့်လိုက်ကြည့်ပါအောင်ဆိုတော့ကြည့်တဲ့ကလိုချင်မှုလားမလိုချင်မှုလားလို့မေးတယ်ကြည့်ပါအောင်ဆိုလို့ကြည့်တာပဲတဲ့လိုချင်မှုမလိုချင်မှုတော့ပါရလားပါကြည့်ကြတဲ့ဘန်းလိုက်တဲ့ကလိုချင်တာလည်းမပါဘူးဟုတ်လားမလိုချင်တာလည်းမပါဘူးအားနာလို့ကြည့်လိုက်သဘောကျလားကျပါတယ်လိုချင်ကြည့်လိုက်အာနာရကြည့်လိုက်တယ်ဆိုတော့အာနာရကြည့်လိုက်တဲ့အခါကျတော့လိုချင်မှုမလိုချင်မှုကင်းတဲ့သဘောလေးမပါဘူးလားပါပါဒါဥပ္ပခာသဘောကျလားဘာများလိုချင်မှုလောဘတာမဟုတ်ဘူးမလိုချင်မှုဒေါသတာမဟုတ်ဘူးလိုချင်မှုမလိုချင်မှုကင်းတဲ့သဘောလေးပေါ်လာပါပါဥပ္ပခာပေါ်လာဟုတ်သဘောကျလားအဲ့ဒီဥပ္ပခာလေးကလည်းဓမ္မတွေဥပ္ပခာကိုခင်ဗျားတို့ကပေါ်မှန်းမသိပြန်မှန်းမသိတော့ဥပ္ပခာပေါ်မှန်းပြန်မှန်းမသိတဲ့အဝိဇ္ဇာမှန်ပါအဝိဇ္ဇာတိဆရာဟောသင်္ခါရတိဆရာဝိညာဏသွားဆက်မဆက်ဘူးလားဆက်ပါနာဂတ်ဘဝနဲ့ဘောတော်ပြီးဘယ်နဲ့နေဆက်တယ်ဒါကြောင့်ဘုရားဟောတော်မူတာမှန်ပါဒါကြောင့်ဘုရားဟောတော်မူတာဆိုတော့ဓမ္မတို့ရင်းမိကြရင်းပါဒီနေရာလေးကတော်ရင်းရှိပြီပါလိုချင်တဲ့နေရာလည်းသူ့ပဲမလိုချင်တဲ့နေရာလည်းသူ့ပါအာဏာပါဏာရှိအနာဘာနာနဲ့ဟိုမှွေဒီမှွေမှွေတော့သူ့ပါသူ့ပဲလိုချင်မှုလမ်းပါမလိုချင်မှုလမ်းပါဘူးအနာဘာနာနဲ့သာသူဟာနေလိုက်တော့ဒါဥပ္ပကဖြစ်တာပဲတဲ့လိုချင်မှုမလိုချင်မှုကင်းတဲ့စိတ်ကလေးနဲ့သူဟိုဟာလေးကြောက်ပြီးကြည့်လိုက်ကြည့်လိုက်ဟိုဟာကိုင်းလို့တရားတွေ့သလိုလိုမလုပ်ကြဘူးလေအနာဘာနာနဲ့လေအဲ့ဒါကြတော့ဘာဆိုကြလဲဟုတ်ပြီအဲ့ဒါလေးကိုပဲတကယ်ခင်ဗျားတို့ကဥပဒနာညာနဲ့မွန်ပါရမွန်မှုဆိုလို့ရှိရင်ဒီဥပ္ပခာလေးပေါ်တာမသိတော့ဝိဇ္ဇာလာတယ်။မှန်ပါဘူး။ဝိဇ္ဇာပြစ်ရှာ။မှန်ပါဘူး။သင်္ခါရပြစ်ရှာ။ဟောဝိညာဏဆိုတော့အနာဂတ်ဘဝကုမကု။ကုပါဘူး။ဘုကံဘယ်လိုမျိုးရှိသွား။ဘယ်လိုမျိုးရှိသွား။အာလုံနာလည်းလောက်ပါပြီနော်။အာလုံနာလည်းလောက်ပါပြီဒီအရမတို့။အော်ဒီနေရာလေးကတန်မြဲဆက်ရှင်တဲ့ဒီနေရာပဲဆိုတာ။ဒီနေရာလေးဒီခါတည်းမှတ်လိုက်ပန်းမြာပြက်ကျင်လေဒီနေရာပဲမှတ်လိုက်။သဘောကျ။ပန်းမြာဆက်နေတာလေ။ဒီနေရာပါ။ပန်းမြာပြအောင်လုပ်လို့ရှိဒီနေရာပါ။ဟောဒီနေရာရေးစီစဉ်မယ်။ဒါကြောင့်ဘုရားကမိအောင်ဟောမယ်တဲ့ငါဒီနေ့ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်များကိုသေသေးချာချာငါဒီကားလို့ရှင်ယနေ့တစ်လုံးနဲ့နိဗ္ဗာန်ရောက်ပြီတရားငါဟောမယ်။ဒီနေရာနေသူဟောတော့ပါ။ရေးနေမလား။ရေးပါ။လေးလိုက်ဟောမယ်။ဘာလဲဘယ်နေဟောမယ်။လေးရောလေးရောဘာလို့ကြံဘုရားဟောတာဗာလိမတော်လေးရနေပြီးဒီကကအတူနည်းနဲ့ငါနိဗ္ဗာန်ပို့မယ်လို့ပြောပါတယ်မလို့ဆိုတော့လေးမနိုင်လို့ရှင်ဒကာဓမ္မကသွားပြီမှန်ပါဆိုလိုက်တာဆိုလိုက်တာလေးမနိုင်လို့ရှင်ဖြင့်လေးနေရမှာဒကာဓမ္မတို့ဥပဒနာညာမညာနဲ့အသုံးမချလို့ရှင်ဖြင့်ဒါနေမှာလည်းဝင်သွားတော့မယ်မှန်ပါဝင်မယ်ဦးလားဝင်ပါဒါဖြင့်ဒကာဓမ္မတို့ဘယ်နှနာမအရေးကြီးပါလဲ၄နံပါတ်ရေးကြီးပါလဲ၄နံပါတ်အရေးကြီးတယ်၄နံပါတ်ဒီတံဃရာစကန်းတက်ခြင်းလဲ၄နံပါတ်မှန်ပါတံဃရာဆက်ခြင်းလို့ရှိရ၄နံပါတ်နေရာကဆက်သည်လို့မှတ်ထားလိုက်မှန်ပါရှင်းညာတံဃရာဆက်ခြင်းလဲ၄နံပါတ်အဲတံဃရာဆက်ခြင်းလဲ၄နံပါတ်ဘုပ္ပကနာမှာဒီနေရာအရေးကြီးဆုံးဆိုတော့ဘုရားဒီနေ့သေချာဟောတော့မှန်ပါသဘောပါကြပါဒီတရားကိုနားရတာဖြင့်တရားဓမ္မတွေကဒီနေ့တော့စိတ်နှင်းနေတော့ဆုံးနေတဲ့စိတ်ကဘောဇံပေါ်မှာမှန်နေရေးမှန်ပါဘူးလေဒီလိုဖြင့်ခက်ကြီးပဲနေဒီစိတ်ဘောဇံပေါ်မှာဒီလိုဖြင့်ခက်ကြီးပဲခက်ကြမှာခက်ရောဒီလိုဖြင့်နေတာပဲမှန်ပါရင်းနေကြလားဒီလိုဖြင့်မနဲ့ဆက်ကြ
ဒီလိုဖြစ်နေမှာပဲဆိုတာတော့ကြားပါလားဒီလိုပြန်ကြည့်ကြည့်ပါလားဆိုတာဥပဒနာညာနဲ့အခက်ကြီးလို့ဒဂရမတွေစိတ်ထဲမှာပေါ်လာရင်ဒဂရမတို့အမတန်ကျေနပ်ပါတော့အခက်ကြီးပေါ်လာရင်ကျေနပ်ပါတယ်လို့ပြောလိုက်တယ်ပြောလိုက်တယ်ဟောဖြစ်တဲ့နေရာဒီနေရာကိုဆိုတော့ဒီနေရာအမှားကြီးတဲ့နေရာပါလားဆိုတော့ပရမထူရင်ဒီပေါ်မသိသေးဘူးလားသိပါဘူးဒီနေရာဒီတိုင်းကိုရင်ကြည့်ပါလားဆိုတော့ဒီနေရာမှာမလွယ်ဘူးဘောသူ၄နံပါတ်ကိုသိလာပြီတော်ပြီမှန်ပါမသိသေးဘူးလားသိပါသိရင်လည်းမင်းလည်းနာမနဲ့သိဘူးမှန်ပါဟုတ်ဘူးလားမှန်ပါလက်ရှိကတည်းကကြောက်ကွာနေတာလို့မှန်ပါအခုတော့၄ရာအရေးကြီးတယ်ဆိုတော့သိပါသဘောပါဗလားအဲ့ဒါအခက်ကြီးကြီးလို့ရှိရင်ဘုန်းကြီးဘက်ကတဝက်ပါပြီဒကာရမခက်ကြီးကြီးလို့ရှိရင်ဘုန်းကြီးဘက်တဝက်ပါခရရတော့တဝက်ပါဘောရကသိလာပြီကွာမောင်နိုင်ကကမျက်စိကံတစ်စင်းမြောက်သွားနေတာဘာသိသိပါရှင်းမလားသိပါသေသေးချာချာညာနာနဲ့ထောင်ကြည့်ပါဒကာရမတို့နှစ်ကိုကသွားလာနေတာဖြင့်မျက်စိကံတစ်စင်းမြောက်သွားတယ်ဆိုတော့ပြေးချမှန်းမှန်ပါမှန်ဘူးလားမှန်ပါဒီနေရာတန်တရားဆက်တဲ့နေရာလို့သိဘူးပါရဲ့သိပါဒီနေရာတန်တရားပြောက်လို့ရင်ဒီရက်ပြရမယ်လို့ပေါ့မသိဘူးကဲရင်ကဩမျက်စိနှကွယ်လင်းရပြီမှန်ပါဒကာရမတို့ဘယ်နဲ့ဆိုကြမျက်စိနှကွယ်လင်းရမင်းကလည်းလဲရပြီတဲ့ဘယ်နဲ့ကြောင့်လဲရဆုံးအော်ဖြတ်ချင်တယ်ဒီနေရာကနေဖြတ်ရုံပဲဖြတ်ချင်တယ်ဒီနေရာကိုဖြတ်ရုံဒါဘယ်လောက်မှန်သွားပြီပယ်ရမယ်တရားသိသွားပြီမှန်ပါတပတ်ကြရလားအင်းပယ်ရမယ်တရားလည်းသိသွားပြီမပယ်ရမယ်ဒီလိုအပြစ်ကြီးတယ်ဆိုတာရောသိပါဘူးကဲဒကာရမတို့ကြီးတဲ့ပုဂ္ဂိုလ်လာလို့ချင်းဘုန်းကြီးများကသိကျင်တတ်ပါတယ်မှန်ပါမကျင်တတ်ရဘူးလားကျင်တတ်ပါဘူးကဲနေရမတို့မကျင်ရတယ်ဘူးလားကျင်ရတယ်ပါကဲနေရမတို့မျက်လုံးမတော်သေးကဘူးသုံးမျိုးပြပြီးဒီကရဟောလိုက်တဲ့ဖြင့်ဘုရားဒီကရမတွေဩသံဃာဖြတ်ခြင်းနဲ့ဒီနေရာကစဆက်တာဩသံဃာဖြတ်ခြင်းနဲ့ဒီနေရာကဖြတ်လိုက်အေးသာပဲမလာရဘူးလားမလာပါဘူးကဲအဲ့တရားနာရတယ်ပမာဒိဋ္ဌိဖြစ်လာတယ်ပမာကပန်ကြဒိဋ္ဌိကသိလဘကြပမာကပန်ကဒိဋ္ဌိကသိအဲဒိဋ္ဌိကသိတာမြင်တာအမှန်သိတာလဘကြပါဒိဋ္ဌိကသိတော့အမှန်ဒီလေးရောက်လာတော့ပယ်ရမယ်တရားမှန်ပါသိသွားပြီမှန်ပါပယ်ရမယ်တရားလေးလည်းသိသွားပြီမပယ်ရင်ခဲမယ်ဆိုတာရောသိပါဘူးဒီသိသေးတယ်အောင်ဘုရားတမာရည်ဖြစ်သွားတာအဲ့ဒါတရားနိုင်ရင်တမာရည်ဖြစ်သွားတာမှန်ပါဘူးတရားနဲ့ဒီရဲ့ကြောက်ကုန်နဲ့လောက်တဲ့အချိန်မှပုံပဲမှန်ပါဘူးတရားနာတဲ့အချိန်မှန်ပါဘူးတရားနာတဲ့အချိန်မှဒီတရားကဒီတရားဒီနည်းအားနဲ့ပယ်ရမှာပဲလို့သိတယ်မှန်ပါဘူးအဲ့ဒါတရားနာတဲ့ပုဂ္ဂိုလ်ပါရည်ဖြစ်သွားတယ်မှန်ပါဘူးတမာရည်ဖြစ်သွားတယ်တပည့်ကြားတရားနာတဲ့ပုဂ္ဂိုလ်တမာရည်ဖြစ်သွားတယ်အဲဒီရဒီလိုရှိတဲ့ကိုယ်လို့သိသွားတာလေဒီတရားကိုမပယ်လို့ရှိရင်လေတန်မြာဆက်တယ်လို့သိတာလေသမာဓိရှိမှန်ပါသဘောကျလားတန်မြာဆက်တယ်လို့သိတာလေသမာဓိဆက်လဲဆက်တာကိုအမှန်သိလို့သမာဓိရှိမှန်ပါတန်မြာဒီနည်းအားကဒီတရားကိုတို့တနည်းနည်းနဲ့ဆရာဘုန်းကြီးပြတဲ့နည်းနဲ့လုံးလုံးလေးရလို့ရှိရင်လေပြန်မှာပဲလို့သိတာကိုဗာရိတိဆိုကြမှာသမာဓိကဲဒီချိန်နဲ့ခင်ဗျားတို့ဘယ်လောက်ဖွင့်တန်သွားတာသမာဓိတွေတရားတွေမှာတော့ပါဝနာပါမှာဒီဒီဒိဋ္ဌိဒီသမားလေးကြီးလာကမလားမှန်ပါလားလာပါလာပါတရားပေါ်လို့ရသိတယ်သမားလေးကြီးကောမလားမလားဘူးဖြစ်နေတယ်လို့သိတယ်သမားလေးကြီးကောမလားပါဒါဘယ်တော့ဖွတ်တန်သွားတော့မှန်ပါဘူးရှင်းမလားရှင်းပါဒါကဘုရားတခင်ကိုရမေကြီးကပေးရမယ်တရားပေးရမယ်တရားရဲ့လို့သိတာလဲသမားလေးကြီးမဲ့ခင်กว่าတရားနာတဲ့ပုဂ္ဂိုလ်မှာမှန်ပါဟုတ်လားမပေါ်လို့ရှင်းတယ်အပြစ်ရှိတယ်လို့သိတာရောမှန်ပါဘူးသမားရိပ်ပြီးမဲ့ခင်กว่าကဲတရားဓမ္မတို့သန္တာမှာအခုတရားနာရင်ပါရိပ်ပြီးဖြင့်ပါရိပ်ပြီးအဲသမားရိပ်ပြီးတော့သမာလင်္ကပ္ပကပါလားပါပါသဘောကျလားပါကဲအဲ့ဒီကဲတို့ဖြစ်ပြီးဒီကလာသွားတော့တရားနာရတယ်တို့နိုင်ဝက်ရှိသေးတယ်တို့မှာဖြင့်မသမာရိပ်ပြီးတော့ဖြစ်နေပါဘောလားလို့ဆိုတာကြီးတဲ့ပုဂ္ဂိုလ်ကသမာရိပ်ပြီးဖြစ်တယ်ပါပါအဲ့ဒါပေမပဲလို့စိတ်ကူးပောက်တဲ့ပုဂ္ဂိုလ်လေမှန်ပါရဲ့ဒီလိုလိုဆိုလို့ရှိရင်အခက်ကြီးပါလားလို့ကြီးတဲ့ပုဂ္ဂိုလ်ကမှန်ပါရဲ့တမာရီပါလို့ကြီးတာ
ကျွာထဲမှာလုံနေကြမြို့ထဲမှာလုံနေညီလုံးများပါရလားလို့မေးကြည့်တာပါဘင်းသမားလေးကြီးကတော့မပါဘူးပါရရဲ့လားပါဒါဖြင့်နေရာဓမ္မတို့အပြစ်ရှိတာလဲသမာဓိရှိအပြစ်ပယ်မယ်လို့စိတ်ကူးရှိတာလဲသမာဓိရှိကဲနေရာဓမ္မတို့ဘယ်တော့ဖွတ်တာပေါ့တာပါမိစ္ဆာဒိဋ္ဌိကိုမိစ္ဆာဒိဋ္ဌိလို့ကိုယ်တဏ္ဍာမိစ္ဆာဒိဋ္ဌိဝန်လာတော့မိစ္ဆာဒိဋ္ဌိလို့သိရင်လားသမာဓိရှိပါကိုယ်တဏ္ဍာရှိတဲ့မိစ္ဆာဒိဋ္ဌိကအာတိဥစ္စာဖြင့်တစ်ခါဒီလိုသမာဓိဖြစ်တဲ့ပုဂ္ဂိုလ်တွေကမဆိုင်တာရှင်းလားရှင်းပါဒီလိုသမာဓိပေါ်တဲ့ပုဂ္ဂိုလ်တွေကမဆိုင်တာမဆိုင်တာပဲဆိုတာကိုကောင်းကောင်းကျင့်တော့ပြန်လာပါအမေဒါဖြင့်ဒကာဓမ္မတို့ဒီနေရာမှာလမ်းကွဲဆိုတာတော့ဘုရားတော်မောင်နိုင်တို့ကရှင်းပါပြီရှင်းပါရှင်းတယ်ဘုရားရှင်းပါသံဃာခီးတယ်ဖြစ်တယ်လေဒီနေရာကနေခီးတယ်ဖြစ်။မှန်ပါဘုရား။တပည့်ကျပါ။သံဃာလမ်းဆုံးပြန်လို့ရှိရင်လေဒီနေရာလေးကိုပယ်နိုင်လို့ရှိရင်ဒါလမ်းဆုံးတာပဲဆိုတော့ကောင်းကောင်းကျင့်တော့ကျင့်တော့ပါ။ဒါဖြင့်ဒကာဓမ္မတို့အမှန်ဘုရှိကံရှိတယ်ဒကာဓမ္မတွေမို့ထူးထူးခြားခြားပဲဩသံဃာကြီးကဖြင့်ကြောက်လာကြီးရဲ့ဆုံးနဲ့မပြီးဘူး။မှန်ပါ။သံဃာကြီးဟုနောက်ဘုရားနာပဲတေဘေးရတပည့်တို့ပစ္စည်းတွေလို့ရှင်ဘုရားကဟောထားတယ်ဘုရားကဟောထားတယ်တပည့်တို့ပြန်ကြောက်လာကြည်ရဲ့ကြောက်ရုံကြောက်နေလို့မရပါဘူးဒကာဓမ္မသတိနာစိတ်ပင်ပေါက်တာကိုကြောက်လာကြည်ရဲ့ဆိုပေမဲ့လည်းကြောက်ရုံနင်းနေဆိုလို့ရှင်စိတ်ပင်ကတီးချိန်တီးပွင့်ချိန်ပွင့်ကိုအနံ့နေမိသေးဦးမှာမှန်ပါမသေးဘူးလားသေပါအဲ့တော့ဒီစိတ်ပင်ဤအမြတ်ကိုယနေ့သိရမှန်ပါသဘောကျလားမှန်ပါကြောက်လာရည်လို့ဆိုတာကစိတ်ပင်သိတာမှန်ပါစိတ်ပင်သိတာကတော့ဒကာဓမ္မတွေတလောက်ကျေးဇူးမများဘူးအစိတ်ပင်ရေတော့မြည်သိရတာပိုကျေးဇူးမှန်ပါများဘူးလားများပါဘုဘာသိရတော့လင်းနာမသိရမှန်ပါလင်းနာမကဒုက္ခပင်ရေတော့မြည်မှန်ပါတပည့်ကြများပါကိုယ်ကနာပဲဒုက္ခပဲတွေကိုအမျိုးမျိုးပေးတဲ့ရေတော့မြည်မှန်ပါဒုက္ခပဲတွေကဒုက္ခဒေါနကအဆုံးပေးနိုင်တဲ့ဒီတော့ရေတော့နေအပယ်လေးပါးကိုရောက်အောင်ပို့နိုင်တဲ့ဒီတော့ပါလင်းနာပါဘလို့ရေးကြည့်ရရေးကြည့်ပါစကားတက်လို့ပြောနေတာလားဖြစ်စဉ်ကြိုက်ပြောနေတာလားသိထားပြီးနာတော်မှာဘုန်းကြီးရဲ့ဆရာရှိတယ်လို့အောက်မေ့မင်းနဲ့ခင်ဗျားတို့ကအရေးကြည့်ပါတယ်ကြည့်ပါတပည့်ကြမပေါ်ပေါ်နဲ့ပြောရတယ်ဝဲတဲ့တရားဓမ္မတွေခိုင်းနိုင်ကြပြပြီတဲ့ပန္တရာဆက်ခြင်းနဲ့ဒီနေရာပန္တရာဆက်ခြင်းနဲ့ဒီနေရာပေါ်ကြရနော်ပေါ်ပါအဲ့တော့ဘုသူထုတ်ကြတယ်တော့ကိုမင်းတို့မောင်းနေတယ်နော်ဝါတဲ့ဘယ်ခင်ကိုရမေကြည့်ပြီးဇင်္ဂရမြို့ကဝါရောကြီးဇီဇင်္ဂရမြို့ကလည်းရှိတယ်ခရီးလည်းထက်ကဇင်္ဂရမြို့လည်းရှိတယ်အဲ့ဒီဇင်္ဂရမြို့ကလည်းဘယ်လိုဒီမြို့မှာခြံရံတာလဲဆိုတော့ရွှေရံဝါတွေအောင်နေတော့အောက်စီမြင်မှုပါအဲ့ဒီဝါတွေကိုသူကမြေရိုးလုပ်တာဒီပင်လေးကိုစိုက်ထားတယ်မြေရိုးလုပ်အဲ့ဒီမှာသရင်သုံးပြီးဒီကရာဇင်လာမျိုးရွှေရောင်ဝါတွေနဲ့မြေရိုးခတ်ပြီးဒီကရာနေတဲ့မြို့ကြီးမှာဘုရားသခင်ကိုရမေကြီးကအားလုံးကိုရှင်အနန္ဒနဲ့ပါတယ်နောက်တော့ဘာရှင်အနန္ဒနဲ့ကဘုရားကြွလာတယ်ဆိုတော့အားလုံးသောပုဂ္ဂိုလ်တို့တရားနာပြီးဒီကရာနေကြတယ်တရားနာတဲ့အထက်မှာဒီကူပြောတဲ့ဝတ္ထုဥပဒနာအကျဉ်းချုပ်ကိုဟောကျင်တော့ဘုရားပါတာတုံးဆိုတော့အရင်တော့ကလည်းဟောဖို့ပါတယ်ဓမ္မတို့ပါရတိမိယဆရာကြီးတတိဥတ္တရလူလည်းငါပါလာမှန်ပါဒီတရားပေါ်တယ်ပါရတိမိယတက်ကတော်ဆရာကြီးတတိဥတ္တရလူလည်းငါပါလာမှန်ပါဒါနဲ့ဘုရားရှင်ကိုရမေဒီတရားပေါ်တယ်မှာဥတ္တရလူလည်းငါပါလာတယ်ဥတ္တရလူလည်းမင်းဆရာကြီးရတယ်ကိုဥပဒနာဆရာကြီးတကယ်လို့ဆရာကြီးရဲ့လို့အမှန်တမ်းနာမည်ကြည့်ပါတော့ကွာအဲ့ဒီပါရိဝိယဆရာကြီးကအင်္ဂရေလုံအောင်မျက်လုံးတို့ပါတို့လုံအောင်မျက်လုံးဘောက်ကနေပြီးအပယ်မသွားရအောင်နားဘောက်ကနေပြီးအပယ်မသွားရအောင်ကိုကမျက်လုံးဘောက်ကနေပြီးရင်သွားတယ်ရင်မတွေ့ဘူးလားတွေ့ပါဘာနေရာသွားတယ်နော်မျက်လုံးဘောက်ကနေပြီးသံသရာမလဲရအောင်နားဘောက်ကနေသံသရာမလဲရအောင်ဘယ်လိုများမင်းတို့ဆရာကြီးဟာတပည့်သားမိတွေကလည်းများပါပြီခင်ဗျာအဲ့ဒီတပည့်သားမိတွေဘယ်လိုဟောလို့ပြောလို့ရှိသလိုကွာဥတ္တရလူတွေကငါရှောက်စမ်းပါဦးဘုရားကဟောကြံလို့စလိုက်မှန်ပါဘုရားတပည့်တော်ဆရာကြီးကလည်းဒီလိုဟောပါတယ်မျိုးလုံးရှိပိတ်ထားကွာ
ဘယ်နည်းမှသန္တာမလဲဘူးသူညလုံးပိတ်ထားတဘောကြရပါဘူးနားရှိရနဲ့နားပိတ်ထားกว่าသန္တာမလဲဘူးဒီလိုဟောပါတယ်ဗျာဟောဘုရားသခင်ဂုရမေကြီးအာအသင်ဘုရားသခင်ဂုရမေကြီးအာအသင်ဒါဣန္ဒြေလုံးတော်လည်းတဲ့သက္ကုံတွေလုံးနေပြောတာပေါ့လေသောတိန်တွေဘက်ကနေပြီးသံဃာမဆက်ဘူးမျိုးလုံးဘက်ကလည်းသံဃာမဆက်ဘူးနောက်ဘက်ကလည်းသံဃာမဆက်ဘူးလို့သူကလူပိကြတရားဖြစ်နေတယ်ဘယ်သူကြလာတဲ့တရားပါလဲလူပိကြလူပိကြတော့မမြင်လို့ကျုပ်ကမဖြစ်ဘူးမကြားလို့ကျုပ်ကမဖြစ်ဘူးဒီလိုကြီးပြလိုက်ဟုတ်တယ်လို့တော့မထင်ရဘူးမထင်ပါဘူးဘယ်ဟုတ်လဲတဲ့ဘုရားသခင်ကိုရမေကြီးကသာလင့်ွာတဲ့ဥဒ္ဒရာလူလည်းမင်းသောရကတက်တယ်လည်းမအောင်မင်းနဲ့မင်းဆရာပါရတုဝိယဆရာကြီးပြောတဲ့တရားကဖြင့်ဘုန်းနဲ့ကတန်းလာတဲ့ပုဂ္ဂိုလ်လည်းတန်ត្រာခီးဆုံးပေါ်ဒီလိမ့်မရဘူးပြောရက်ကလည်းဘုန်းနဲ့ကနားပင်လာတဲ့ပုဂ္ဂိုလ်လည်းတန်တရားလည်းမှုမရှိတော့ဘူးဘာကြောင့်လဲမျက်လုံးဘုတ်ကလုံးနားဘုတ်ကလုံးပြီးဒီကလာနေတဲ့အတွက်ဒီပုဂ္ဂိုလ်တွေကသံဃာရလဲကြမရှိတော့မြင်လည်းမမြင်ကြားလည်းမကြားဖြစ်ပြီးဒီကလာမနေလားနေပါဘူးနော်အဲ့ဒီပုဂ္ဂိုလ်တွေကသံဃာသက္ကံသပြီးဒီကလာနိဗ္ဗာန်ရရောက်ဖို့ရှိတော့တာပဲလို့တရားကဖို့ပြီးစကားပြောလိုက်မပြောတဲ့မပြောဘူးအဲ့ဒီမှာဥဒ္ဒရာလူလည်းကတခါတည်းဩသူလည်းကြတော့ဟောကြတယ်ဉာဏ်ရှိပိတ်တာဘယ်နည်းမှသံဃာဆက်တယ်တဏှာဥပါဒံကံမလာဘူးပေါ့ကွာနာရှိပိတ်တာတဏှာဥပါဒံကံမလာဘူးဆိုတော့ဘုရားပြလိုက်တဲ့ဥပမာနဲ့ဆိုတော့ကမ်းလာခြင်းမနေဘူးလားနေပါဘူးအဲ့ဒီရောက်ရပြည့်နေတော့ဩဘုရားရှင်ကုရမေကြီးရဲ့တွေ့တယ်ဒီပါရတုကြီးကတက္ကသိုလ်ဆရာကြီးညံစွမ်းနေကားလဲဆိုလို့ရှိရင်လူဘိန်းတော့ပြန်အတော်ကြိုက်ပါဘူးမှန်ပါဘူးတပည့်ကြားပါလူဘိန်းတော့အတော်ကြိုက်ပါလူဘိန်းကြိုက်တရားကြီးပါလားဟုတ်တယ်လို့ရောမထင်ရဘူးမှန်ပါဘူးထင်ရပါတယ်တဲ့အခုတချို့တရားဓမ္မတွေမှာလည်းဒါနားမလဲလို့ရှိရင်ဒီဥစ္စာကျက်ရှင်ကြိုက်ပါ့မလားမှန်ပါဘူးဟေးအမျက်စိကွယ်နားကွယ်ရကောင်းပြီအမလာဘောဗျာမှန်ပါဘာသာသမီးနဲ့ဆွေးနဲ့ညွှန်းနေတာအဲ့ဒါသူတို့နဲ့နေရင်တရားဥပဒေဖြစ်တယ်အဲ့ဒါအမျက်စိကွယ်နားကွယ်ရသိတော့နေပြောကြပါဦးပြောပါအင်းဘာတိပိယဆရာကြီးရဲ့တပည့်တွေဖြတ်ကုန်မနော်မှန်ပါသုံးမမသုံးကြဘူးလားဟုတ်ပါဘူးအဲနေ့စီကနေဝိနေတဲ့သမဏေတရားမီးတွေဆွေတွေမျိုးတွေအခုသူဖြေရမ်းတာနဲ့နေရတယ်မျက်စိကွယ်အနာကွယ်ဆိုဘာမှဖြစ်เสียမရှိဘူးနင်တို့ကနေတော့ကျွမ်းထိုးနေနေဘာဖြစ်နေနေသူအေးတာပဲဘယ်အေးမလဲကွာသဘောကျဘူးလားမျက်စိကွယ်အနာကွယ်ဆိုတော့ဓမ္မတွေကနှင်းနှင်းနေနေတာပေါ့လေနော်မဟုတ်ပါဘူးတဲ့ဓမ္မတို့မျက်စိကွယ်အနာကွယ်ရတာဆိုတာကိုစိတ်껙ရသွားနေစိတ်껙ရမှာသွားနေတယ်ကျိုးလုံးတွေထုတ်ပြီးနေတာဒီကြတော့ဘယ်နဲ့လုံးမလုံးမှန်ပါဟုတ်ကဲ့နေမှကောင်းကြရလားကောင်းစိတ်ဝါရေမှာဘယ်လိုများနေရှာကြဥပ္ပယာဒီကဲသိုးပါပြီးခင်နေတယ်ဟုံးတောထနေတာသူပြောတာဟုတ်ခဲ့မှန်ပါရှင်းပြီလားအဲ့တော့လွရသွားနေကြဆိုမှလည်းလွရပြုနိုင်တဲ့မနှောတော်တာကရှိသေးတယ်မှန်ပါမရှိဘူးလားရှိပါအဲ့တော့တရားဓမ္မတို့တချို့ကြတယ်လဲသင်ကြီးကလဲတာမျက်စိကွယ်နားကွယ်ဆိုလို့ရှိရင်မကောင်းဘူးမျက်စိအောင်နားအောင်မကောင်းတဲ့သူသိုးသူပဲကြိုက်တယ်လာကြနာတော့တူမလာဘူးလားခင်ဗျားတို့ကလည်းဘယ်လိုမှပြန်လို့ကိုမရဘူးတခါတည်းကျလို့ပြောသွားနေတယ်မှာအေးပါတယ်လို့ပြောချင်တယ်တော့တခါတည်းကျတော့မျက်စိကွယ်နားကွယ်အဆင်မချပါဘူးလက်မချပါဘူးလာချင်လားဘဘောက်ကြပါလားဘယ်တော့တုံးကြမှာတုံးတယ်မမှန်ပါတုံးကြဘယ်မှာဆိုးကြကြရဝေပြန်ဝေလို့နီးပြန်နီးလို့တဲ့ဒါလည်းကဝေနီးမှာပါတယ်နီးပြန်ပါရှိသေးရှိပါဘာမှမရှိတာကြီးကိုပဲနဲ့ခင်ရတော့လည်းတကားအိမ်ဖွဲ့ပြီးဒီကလာမျိုးမျိုးပြောနေကြတော့မလွယ်ဘူးလားလွယ်ပါတဲ့ဒါစဉ်းစားမိကြအဲ့ဒီတော့ခင်ရအဲ့ဒီတရားမျိုးကလုံးဝမမှန်တဲ့တရားလို့သူနေတဲ့ချိုက်ငါးကြီးကနာကွယ်ရတရားလည်းလုံးဝမမှန်တဲ့တရားဆရာကပယ်ရှားလိုက်ကြတော့ရေးမိတယ်ရှင်ပါအဲဥဒ္ဒရာလေးလည်းမန်ပါရိယတဲ့လူဆရာကြီးဟောတာကမျက်စိပိတ်တာနားပိတ်တာဒါဆိုလို့ရှိရင်တဏှာဆက်တဲ့တဏှာဥပါဒံကံနေမလာတော့ဘူးမသိလို့ဟောလိုက်တော့ဒါဖြင့်ကွာဘုရားကဝိနည်းကမျက်လုံးကံလာတဲ့ပုဂ္ဂိုလ်ဝိနည်းကနားကံလာတဲ့ပုဂ္ဂိုလ်တွေအင်းတဏှာတကားတဲ့စကံကမလို့မိုးဖွားလာကြတယ်လို့မင်းဆိုမလားပြောရက်ဘူးလားပြောရက်ပါ
ရှင်းကြပါလားရှင်းပါအဲ့လိုပြောလိုက်တော့မှပါတိမိရဆရာကြီးတပည့်ဥက္ကရာလူလင်ကဩတို့ဆရာကြီးဟောတာအလွဲပါလားရိမ့်နေရှင်းပါဘယ်နဲ့လဲမလွဲဘူးဘယ်ကုန်ပြီဖဲ့မျက်လုံးရှိပိတ်ထားရမယ်နားကြည့်လည်းပိတ်ထားမကြားရရင်ဘာမှဖြစ်ဘူးမကြားရတွေ့လို့မရှိနေသေးတာဘူးမှန်ပါတပည့်ကြားကြားအဲ့တော့ခင်ဗျားတို့မမြင်မကြားရတာနဲ့တွေ့လို့နဲ့ဒကာရမတွေအမေမိပါလှုပ်ခုတဲ့ပုဂ္ဂိုလ်ကြီးပဲသားနဲ့လူမင်းနဲ့နေကြတဲ့ပုဂ္ဂိုလ်ဆွေနဲ့မင်းနဲ့မမြင်ရမကွယ်ရတာပူရတာနဲ့ရှေ့ရင်မျက်မှောက်ပူရတာနဲ့ခင်ဗျားတို့ဘယ်ဟာကြိုက်ကြုံရှေ့လို့ပြောကြပါရှေ့လို့ပြောကြပါဘာမှမကြိုက်ဘူးဒီလေတော့မပြောနဲ့လေခင်ဗျားတို့ခုလောကမျက်လုံးနဲ့သာပြောလို့ရှိရင်ဖြင့်မရှိကွာနာကြရဆိုတာဒီအနာကြီးကအနာကြီးဖြစ်ပြီးတွေးတော့ခေါင်းတွေးတယ်မှန်ပါတဘောကြအနာကြီးအနာလေးဖြစ်ပြီးခေါင်းတွေးတယ်ပြဲရဲ့ကတော့ခေါင်းမတွေးရတော့ဘူးတရားဓမ္မတို့ကိုဖြစ်စီရပဲပေသူရှင်သူကောင်းဓမ္မရရမလာဘူးမလာဘူးလားလာပါတယ်တဲ့ကအနည်းကြိုက်တဲ့ဒီဒီချာချာကမှန်ပါတဘောကြကြာအမနာဆိုးလိုက်တော့ခိုးတော့တေတော့တော့ဖဲရရဲ့အမင်းမေဘုံကိုပြေးနေတာဓမ္မဟုတ်ဘာသာများကြားသေးတော့နှမ်းမေးချင်မေးတာမှန်ပါဘုရားနဲ့ပြီးတော့ဘာသာများကြားသေးတော့မေးဘူးလားမေးပါမေးတယ်ဒါမင်းကဆိုတော့တောင်းလို့ဘလုံးလုံးနဲ့ဖောက်တယ်မပြစ်နိုင်ဘူးမှန်ပါသူစင်ကျင်တဲ့သူလာတာပဲမှန်ပါမလာဘူးလားသဘောပါလားအဲ့ဒါအနည်းရိုက်ဆိုတာမသေးကြဘူးလားသေးပါပါဒါကြောင့်ဘောရအိမ်မှာဥမာတရားတရားခွဲကြပြစ်ကြတဲ့ခါကြလို့ရှိရင်ဘုရားစိတ်ကောင်းကြလို့မေးရင်မနဲ့ပြောကြခေါ်ရလို့စိတ်ကောင်းရလားပါပါကျန်တဲ့လူပါပါငါကငါ့ဝိဇ္ဇာနဲ့နေကြလားသိကြပါလားသိကြပါပြီတရားဓမ္မတွေကအဲ့ဒီကဲတော့လက်ကြည့်မှာလည်းခဏလေးရှင်းတော့ပါပြီတဲ့ဒါဖြင့်ဘုရားသခင်ကိုရမေကြီးကဒီနေရာမှာတရားဟောဖို့ကိုမောင်းနေခွင့်ရောက်ပါပါဒီပါရသမီးကဆရာကြီးကဘုံကံပါရမီနဲ့တပည့်သားမြင့်တွေနဲ့ဒီကဲလို့ကြီးကျယ်နေတဲ့ပုဂ္ဂိုလ်ကြီးကဒီတရားတွေအလွဲတွေဟောနေမှာဆိုလို့ရှိရင်ဗျာအာရမပုဂ္ဂိုလ်တွေဗျာအကုန်ဒုက္ခရောက်ဖြစ်ရဲ့မှန်ပါဘုရားဉာဏ်တော်မြတ်မရုံဗိဒ္ဓနာပိဋ္ဌာဆိုတော့သူတရားဓာတ်ကိုဗျာရှင်းမလားရှင်းပါကဲညီညီရာနန္ဒအနာရှိတော့ရှင်ဗျာတော့ဘုရားလုံမကြတာသိတော့ရှင်ဗျာဟောဖို့အချိန်ရောက်ပါပြီရှင်ဗျာပဲသုံးမတွင်တဲ့မှုအချိန်ရောက်ပါပြီဒီတရားရှင်ဗျာဆက်ဟောပါကဲဒါနဲ့အာရမသံဃာရဲ့လူတွေရောပါအကြောင်းပြလိုက်မြတ်စွာဘုရားရှင်ကိုရမကြီးတန်ရာမဆက်တဲ့တရားကိုဥပဒနာအကျဉ်းချုပ်နဲ့တန်ရာပြတ်တဲ့တရားဟောလိုက်မယ်ဆိုတော့မင်းကြော်ညာပေးလိုက်အာရမသံဃာရဲ့မရှိတဲ့ကြောက်စီကောင်းကောင်းထိုးလိုက်ဆိုမှသံဃာရဲ့လူတွေကိုစုစုလာတဲ့အချိန်ကြရမှာဘုရားရှင်ကိုရမကြီးကဟောပြီဒီကရမတို့မျက်လုံးနဲ့ဒါကကြောက်ကလေးတစ်ခုမျက်လုံးနဲ့ညံ့မြင်တဲ့အခါကျတော့လိုချင်မှုလည်းပေါ်ရင်ပေါ်မယ်တဲ့တဏ္ဍပါမလိုချင်မှုကောပေါ်ပါလိုချင်မှုမလိုချင်မှုကဲလိုက်တယ်ဗမာရောပေါ်ပါဗန္ဓမျိုးပေါ်အဲသုံးမျိုးပေါ်တယ်ကွာဒါမပေါ်ပါနဲ့ဆိုလို့တော့ဒကာဓမ္မတွေမရဘူးပေါ်ပါတပတ်ကြရပါမပေါ်ပါနဲ့ဆိုတော့ဒါကဓမ္မနေမှာကွာကိုမြင့်တို့မောင်နိုင်တို့မပေါ်ပါနဲ့ဆိုတော့မရဘူးမျိုးလုံးကွင်ဒီသုံးခုတစ်ခုကွာကွာတပတ်ကြရပါဒါပဲနဲ့ကြောင့်ပေါ်ရောအိုးတဲ့နင်းမာလေးဆောင်းမိနေလာတာကိုမောင်နိုင်ကထူးထူးဆန်းဆန်းလာသူ့ပေါ်မြဲလာပေါ်မြဲအမျိုးလုံးပဲဒီတော့မူလာမဲတဲ့ဒကာဓမ္မတို့ပုရိသန်သာမှိုင်လာမဲတဲ့ဒီတော့မူတစ်ခုမလာပါနဲ့ဆိုတော့မလာပါဘူးကျေနပ်ပါကျေနပ်ပါအဲ့တော့လာတဲ့နေရာမှာဖခင်ကအသုံးချရမှာမျိုးလုံးဖွဲ့တာဖွင့်ထားလာတဲ့နေရာမှာမောင်နိုင်ရဲ့သိသိနိုင်ရမှာမမဘာကြ။ကြား။ကောင်းပြီဒါဖြင့်ဒကာဓမ္မတွေယခုလင်းနံပါတ်ကလေးလင်းနံပါတ်ကိုခွင့်ပြုခုရှင်းပြပါပြီ။ဒါလင်းနံပါတ်နေရာမှာဒကာဓမ္မတို့ဝန်တာရဲလာနိုင်တယ်နော်။မမဝန်နေတာတော့။ဝန်တာဝန်နေခြင်းတဲ့သဘောလေးကိုလာနိုင်တယ်မြင်ကံမတ်တာတွေဟုတ်လား။လောကံကမြတ်တာဖို့ဖူး။အဲဒီဥစ္စာဥပ္ပခါသဘောနဲ့ဒီနေရာလာတယ်ဆိုတော့လည်းခုနကရှင်းပြခဲ့ပါပြီ။အဲ့ဒီနေရာပါရမီလား၃မျိုးလားတော့၃မျိုးလားတော့မင်းတို့အင်္ဂလိပ်ကဒီဘက်သံဃာမဆက်ရှင်လို့ရှိရင်ငါသိသိချာချာသံဃာပြတရားကိုဟောတာလေးကိုငါဖြတ်ခိုင်းမယ်လေးနံပါတ်ဖြတ်ခိုင်းမယ်ဒကာဓမ္မတို့ဘယ်နံပါတ်လေးနံပါတ်မရပါနဲ့ဆိုလို့မရဘူးတဲ့လာပါပဲတဲ့ဒကာဓမ္မတွေ
မလန်းနဲ့ဆိုဘယ်ကားရမရပါဘူးမျိုးရှိတယ်လို့ဖွင့်မှာပါဖွင့်တာဒါတော့ပေါ်ပါမှန်ပါလူကျင်မှုလက္ခဏာမယ်မလူကျင်မှုမှန်ပါလူကျင်မှုမလူကျင်မှုကင်းတဲ့သဘောပေါ့မှန်ပါလာပါပဲလက္ခဏာလာပြီခင်ဗျားကကိစ္စမရှိဘူးတဲ့ဒါဝိသိပရိစ္ဆေဓမ္မကကြီးနေ့မှဝိသိယာကျင်တဲ့နေ့မှအမြဲတမ်းပေါ်တယ်တရားပဲတဲ့လာရမလာရဘာမှမတတ်နိုင်ဘူးတော်ကြလာရမလာတာဘုရားဘယ်သူမှမတတ်နိုင်တော့လာမှာပဲတည်းဥစ္စာတရားဓမ္မတို့အရေးကြုံပြီနော်အရေးကြုံပါလေတဲ့ကဘုရားသခင်ကိုရမေကြီးတန်ဘရာမှာဆက်တဲ့တရားကိုသူဟောပါလေဣန္ဒြိယဘာဝနာဒါတို့အရိယာတို့တရားကတော့ဘွာတဲ့ဒီနေရာမှာပေါ်တဲ့တရားကိုစဉ်းစားဖို့ပဲဒါမပေါ်ပါလိမ့်နဲ့လို့ဣန္ဒြိယတွေပါရမီဆရာကြီးကတော့ဒါကမပေါ်ချင်နဲ့ပြောတယ်ဟဲ့ရတာပေါ်ပြီ။တပည့်ကြ။ကြားပါ။ဘုရားကပေါ်ပါလား။ဘုရားကပေါ်ပြီဆိုတဲ့ဥစ္စာကမပေါ်ပါနဲ့ဆိုလို့ကိုမရလို့ဝိသီနည်းမှာပရိစ္ဆေသမုပ္ပါဒ်နည်းမှာကိုဘုရားကသူလည်းမတန်းနိုင်ဘူးပေါ်ပြီပြောတာ။ဘုရားကနိုင်တော့ဓမ္မ။မတန်းနိုင်ဘူး။မြင်လို့လိုချင်တာလည်းဘုရားနိုင်တော့မတန်းနိုင်။မြင်လို့မလိုချင်တော့မတန်းနိုင်ဘူး။အဲမြင်ရတာနဲ့ပဲလိုချင်မှုမလိုချင်မှုကင်းတဲ့သဘောလေးပေါ်တာရောမတန်းနိုင်ဘူး။ဒီမှာမတားနိုင်ဘူးတရားဓမ္မတို့ဒါမျက်လုံးကဖွင့်ဒီနေရာကတော့ပြန်ရောက်ပါပါကြီးပဲမှန်ပါရှင်းမလားရှင်းပါသေသေးသေးနားတော့မှာတရားဓမ္မတို့ဒီဥစ္စာဝိပဿနာအတူနည်းနဲ့ဘုရားကတခါတန်ခရာစကားကိုဖြတ်လန်းနိုင်ပြီပြတယ်တရားလို့ဥပရိပန္နသပါဠိတော်မှာဒါဟောပြီးတော့မောင်နှမရဲ့နောက်မဟောတော့ဒါအနှံ့ရေးကြည့်တယ်တရားလို့တရားဓမ္မတွေမှတ်ပါအဲ့ဒီတော့ကိုယ်တဲ့ဒီတရားပေါ်ရဲဆိုတာတော့ဖြင့်ဒကာရမတို့ဘုသူမတားလို့မရလို့ပေါ်တာကိုပေါ်စီရှင်းမလားရှင်းပါဒီတရားမပေါ်ပါနဲ့ဆိုတော့မရပါဘူးပေါ်တယ်ကိုအသုံးချဖို့ပဲစစ်တို့ကရေးကြည့်မှန်ပါပါရိယဆရာကြီးကတော့ဓာတ်ကိုသူမပေါ်ခိုက်တယ်သူမပေါ်ပါနဲ့ဆိုတော့နေမတရားလားမနေပါနေရမှာလားကွာမှန်ပါနေမှာဆိုတော့ဒါပိဒါပေါ်ဒါပိဒါပေါ်ဆိုတော့ကျောင်းလို့ပြက်လို့ကျောင်းလို့ပြန်လို့ရမရပါဘူးရှင်းလိုက်ကြပါဘုရားဒါတရားအစ်စ်ကိုဟောရမယ်ဆိုရင်ရှင်းတိုင်းကနေအကုန်ရှင်းပေးနေတာနော်ရှင်းတိုင်းကအကုန်ရှင်းပေးနေတယ်ဒါနဲ့ဖြင့်မြင်လို့ရှင်းခင်ဗျားတို့သာသမီမြင်လဲဒကာတေကြလို့ရှင်းခင်ဗျားလည်းပေါ်ရင်ပေါ်မယ်အဲမြတ်ဘုရားရှိတဲ့နေ့ကြည့်ရတာဟုတ်လားကြီးလက်ရှိတဲ့နေ့အဘောကဆုတ်ပြတ်လို့အစရှိနေဒီလိုလည်းပေါ်ရင်ပေါ်တာပေါ်ပါဘူးလားပေါ်ပါပေါ်နေတာလည်းဒကာတေကြတယ်အော်ပဲသွားရကိုလို့ဘာမှမသိရင်လည်းတော့မြင်တဲ့သဘောပေါ့ပေါ့ပါရှင်းမလားရှင်းပါဗန္ဓမယုတ်ပေါ့လုံးလုံးပေါ့အဲပေါ်တာလေးကိုစဉ်းစားပေါ်တာလေးကိုဒါပေါ်တော့ပေါ်ပြီနောက်ကနေပြီးဒကာဓမ္မတွေလည်းစဉ်းစားဒီပေါ်တဲ့တရားလေးစဉ်းစားပေါ်တဲ့တရားလေးကဒကာဓမ္မတွေကစဉ်းစားရလုံးလေးတာထောက်လိုက်ပါသဘောကျပေါ်တဲ့တရားလေးကိုပါလို့ပါစဉ်းစားလုံးထောက်အောင်မယ်တဲ့ဒကာဓမ္မတို့ပေါ်တဲ့တရားပါလို့ပါစဉ်းစားလုံးထောက်အော်ဒီတရားလေးကိုခင်ဗျားတို့ခုဘုန်းကြီးကစဉ်းစားလုံးမှုဖြစ်ဆွတ်ပြီးဒီကရဓမ္မတွေနားမလဲလဲအောင်ပဲရှင်းပြပါတော့မယ်နော်ဒီတရားလေးကမောင်နိုင်တို့ကိုမြင့်တို့ကစဉ်းစားဟောဒီအကြောင်းမရှိပဲနဲ့ပေါ်ပါပေါ်ပါတော့ဒီအကြောင်းကပြုပြင်လို့ပေါ်လာတဲ့တရားလေးတွေးလိုက်မှန်ပါဒီကြောက်ကြီးတော့အရှင်းကပြုပြန်လို့ပေါ်လာတယ်တရားမှန်ပါဘူးကြောက်မရှိရင်ဒီလိုချင်းဆရာလာပါမှန်ပါဘူးအဲ့ဒါလိုချင်တာသာသာဩကြောက်ကပြုပြန်လို့ပေါ်တယ်တရားလို့တွေးမှန်ပါဘူးသဘောကျလားဒီတရားကဘယ်လိုကြောင့်ပေါ်လာလဲကြောက်ကအဲကြောက်ကပြုပြန်လို့ပေါ်လာတယ်တရားရှင်းမလားဒါကြောက်ကပြုပြန်လို့ပေါ်လာတယ်တရားဆိုတဲ့သူပဋိစ္စသမုပ္ပါဒတရားလို့ပြောတယ်စာလို့ပြောတော့ချုပ်နေမှာဆိုတော့နော်ဒီကြောက်ကြီးလေတရားကပြည့်ပြင်လို့ပေါ်လာတဲ့တရားမှာဟုတ်ပါရဲ့တရားဓမ္မတို့လေးနံပါတ်ဟုတ်ပါဘူးအဲအော်ပြည့်ပြင်လို့ပေါ်လာတဲ့တရားလို့ချက်ချင်းတွေ့ပါမှန်ပါဟုတ်လားပြည့်ပြင်လို့ပေါ်လာတဲ့တရားဖြင့်သင်္ခါရတရားမှန်ပါပြည့်ပြင်လို့ပေါ်လာတဲ့တရားသင်္ခါရတရားဒီတရားကမပြည့်ပြင်မဲနဲ့ဖြင့်ဒါပေါ်ဖို့ပေါ်ဟုတ်ပါဘူးစဉ်းစားကြည့်ပါဒီကလေးကငိုဆွေငိုတာပါပဲဒီမေကဒီကလေးကပြုံးလိုက်ဖြင့်ပြုံးပါအဖေဒီအာယုံကပြည့်ပြင်နေတယ်ဆိုတာမပေါ်ကြဘူးလားပေါ်ပါဒါကြောင့်သူသင်္ခါရတရားမှန်ပါပေါ်ကြဗာတရားခေါ်ရသင်္ခါရတရားဟာဒါဖြင့်သူသင်္ခါရတရားပါလားလို့သင်္ခါရတရားလို့ပဲတွေးလိုက်သင်္ခါရတရားလို့တွေးလိုက်တော့သူဒီလောဘကဟုတ်သေးရဲ့
်ဘူးဒေါသရောဟုတ်ပါဘူးအဲမောဟတရားရောဟုတ်ပါဘူးဟုတ်ပါဦးကသင်္ခါရတရားတွေပဲလို့ဆိုတွေးလိုက်ပါမှန်ပါသင်္ခါရတရားပရိစ္ဆသမုပ္ပန္နတရားသဘောကျဒါဖြင့်သင်္ခါရတရားမှန်းသိပြီပရိစ္ဆသမုပ္ပန္နတရားလည်းသိသွားပြီဆိုလို့ရှိရင်ဖြင့်တဲ့ဒါကိုခင်ဗျားတို့သင်္ခါရတရားပရိစ္ဆသမုပ္ပန္နတရားလို့ခင်ဗျားတို့ကကျွေးလုံးလေးနောက်ကနေပြီးကျွေးလုံးလာဆိုပေါ်တိုင်းပေါ်တိုင်းကျွေးလုံးဖို့မမဘာကြားပါဘာလို့တိုင်းကျွေးလုံးထုတ်လိုက်တဲ့အခါကျတော့သင်္ခါရတရားပရိစ္ဆေသမုပ္ပန္နတရားဆိုသဖြင့်သင်္ခါရတရားဖြင့်ပြည့်တယ်မမမလားဘူးလားမလားပရိစ္ဆေသမုပ္ပန္နတရားဖြင့်ချုပ်တယ်မမမလားဘူးလားသင်္ခါရတရားဖြင့်ပြည့်တယ်ပရိစ္ဆေသမုပ္ပန္နတရားဖြင့်ချုပ်တယ်ဆိုတော့ပရိစ္ဆေသမုပ္ပန္နတရားဆိုတာကတော့ဖြစ်ပြီးချုပ်ရပါဘူးမချုပ်ရဘူးလားအဲ့ဒီကဲလို့ဒီတရားလေးကိုဒီဓမ္မတို့ခင်ဗျားတို့နားလည်တဲ့ညာနဲ့ပြောမယ်ဆိုလို့ရှိရင်ဖြင့်ဒီတရားကိုခင်ဗျားတို့ကလောဘလိုလည်းမယူနဲ့ဒေါသလိုလည်းမယူနဲ့သင်္ခါရတရားဖြစ်ပျက်ကလေးပဲသာလုံလိုက်မှန်ပါရှင်းမလားရှင်းပါဒီတရားလေးလူကျင်နာလေးလားဖြစ်ဖြစ်ရှိလိုက်မှန်ပါမလူကျင်နာလေးလားဖြစ်ဖြစ်ရှိလိုက်တပည့်ကြလူကျင်မှုမလူကျင်မှုကင်းတဲ့စိတ်လေးပေါ်လာတယ်ဖြစ်ဖြစ်ရှိလိုက်အဲ့တော့ဒီညာမှာဖြစ်ပျက်နဲ့ရှုလိုက်တော့သူကဖြစ်ပျက်ဖြစ်တော့သူ့နောက်ကရှုတာမက်လာဖြစ်တော့ဒီဥပါဒံတို့ကံတို့လာရဲ့မလာဒီကဲဇတိစရာမရဏမလာမလာတော့ဩဒါဒီလိုရှုလိုက်တဲ့အတွက်ငါဘုရားရှင်ကိုရမေကြီးကမင်းတို့ဟောပါတယ်ကွာတဲ့လောဘလည်းမရှိဘူးကွာလောဘလည်းမဟုတ်ဘူးဟုတ်တယ်ရဟုတ်ပါဘူးသင်္ခါရတရားပရိစ္ဆေသမုပ္ပန္နတရားပဲဖြစ်ပါဒေါသလည်းမဟုတ်ဘူးကွာပါတယ်သင်္ခါရတရားပရိစ္ဆေသမုပ္ပန္နတရားအဲ့ဒါသင်္ခါရတရားပရိစ္ဆေသမုပ္ပန္နတရားလို့မင်းတို့ကဩသူပြည့်ပင်လို့ပေါ်လာတယ်တရားသူပြည့်ပင်လို့ပေါ်လာတယ်တရားဒီလိုသိပြီးဒီကလာနေလို့ရှိရင်ဒီသိတဲ့အချိန်ကျတော့ပြုပြင်လို့ပေါ်လာတဲ့တရားလို့လည်းသိပြန်တော့သိတဲ့အချိန်မှာပြုပြင်လို့ပေါ်လာတဲ့တရားတွေမရှိဘူးဆိုတော့လည်းပါသွားတယ်ပါဘူးမပါဘူးလားပါတော့ပြုပြင်လို့ပေါ်လာတဲ့တရားလို့သိရင်မရှိသေးရလားရှိပါဘူးမရှိတော့အဖြစ်လည်းသူသိမှန်ပါအပြက်ကသိပါဘူးဒါဖြင့်လောဘလားဖြစ်ပြက်လားဖြစ်ပြက်ဒေါသလားဖြစ်ပြက်ဖြစ်ပြက်မောဟလားဖြစ်ပြက်အဲဒါနဲ့ဖြစ်ပြက်နောက်ပဲသိတာကမှန်ပါဘူးဒီလိုဖြစ်သွားလို့ရှင်ဒါမျက်လုံးခွတ်မှာกว่าမှန်ပါဘာကြအဲ့တော့ဒီညာဘာသာဘာညာလို့ဆိုမရောလို့မေးဖို့မလိုဘူးလားမှန်ပါဟောဒီလောဘလည်းလောဘဖြစ်မထောက်ဒေါသလည်းဒေါသဖြစ်မထောက်ဖြစ်ပြက်ပဲထားမောဟရောမောဟဖြစ်ထားတော့ဖြစ်ပြက်ထားဖြစ်ပြက်ပဲထားတော့ဟောဒီကဒါကနဲ့ဖြစ်မတော်ဘူးဖြစ်ပါဘူးလောဘနဲ့ဒေါသမောဟဘယ်နဲ့နေတော့ကြာမှာဒါကနဲ့ဖြစ်ပြက်သူမတော်ဘူးလားမှန်ပါအဲ့ဒါဒီတဲ့ဟောဒီညာဒီညာကနေပြီးဖြစ်ပြတာတွေ့တယ်တဲ့တဲ့ဝိပဿနာပိက္ခညာလို့မှတ်လိုက်ပါတခါတော့သင်္ခါရပိက္ခထိုးတယ်ဘာပါကြလဲသင်္ခါရပိက္ခကဘယ်မှညာရှိတော့တာဒီကနေစရှိနေရတယ်ကွာသဘောကျဘလို့ဖုတ်တာတော့ဗျာဓမ္မသဘောပါလားတရားမဆုံးတော့ကြအောင်ဆိုဒီနေ့တော့နော်